တဦးချင်းစီယူမေးလို့လည်းရတယ်ကျွန်တော်9ယောက်ခွင့်ပြုပေးပါမယ်နော်အဲ့တော့အုပ်စိုးကိုဒါမှမဟုတ်တန်သားကိုအိုးပဲဖြစ်တန်သားပဲဖြစ်ပေါ့နော်သိချင်တာလေးရှိမေးလို့ရဘာလေးမေးချင်လဲလက်ထောင်မေးချင်တာမေးလို့ရရလေဘာမေးမှလဲကဲရှေ့ကိုတိုးခဲ့ဘာလေးသိချင်လဲဆက်စုတဲ့စီစဉ်လေးပေါ့ကွယ်မေးချင်ရမေးမယ်ဖြေချင်ရဖြေမယ်လို့မရဘူးနော်အမှန်တိုင်းဖြေရမယ်နော်ကြိုက်တာမေးလို့ရတယ်အမှန်တိုင်းဖြေရမယ်မလေးရှိကိုတက်ပါကဲဘယ်သူ့ကိုမေးမှလဲကိုအစိုးကဝေးမယ်ကဲရှိကိုလာဒီကိုလာဒီဘောက်ကိုတူဟုတ်ပြီအဲ့တော့ကိုအစိုးကတက်ကြည့်လိုက်ပါဦးပြီးဘေးဆောင်ကြည့်လိုက်ပါဦးပြီးဆောင်ထိုးကြည့်လိုက်ပါဦးအဲ့လိုကြည့်ချင်အဲ့တော့အိုးကိုဗာလေးမေးချင်လဲကိုအစိုးကရဲ့မွေးနေ့ကိုသိချင်ပါမွေးနေ့ကိုသိချင်တယ်တဲ့နေ့ဒီထဲမှာကျွန်တော်မွေးနေ့တည့်ရသူရှိလားကျေးဇူးများတင်ပါတယ်ဟုတ်ကဲ့အကိုက April 4 လပိုင်း2002ရက်ကရောဟမ်ရက်မပါဘူးလေ April 4 လပိုင်းတဲ့ရှုပ်ကုန်ပြီ April 14 ရက်နေ့ Aries လား Aries Aries ဒီတော့ Aries ဖြစ်ပါတယ်တဲ့2000ဘာဆိုင်လဲကိုစမ်းတာကိုဆိုင်အကိုကလားရှင်မနာအိုးအဲ့ဆိုဗတီးလာတော့မှာပေါ့ရောက်နေပြီလေတခါလေးကင်ပေးလေးနဲ့ငွေလွှဲလို့ရပါတယ်ညီမလေးဟိုမှာကိတ်မုတ်ရှင်တခါလေးခွဲမလားဟိုကဘာကျွေးမှာကိတ်မှုကိတ်မုတ်ကျွေးမယ်ကိတ်မုတ်တခုရောမရဘူးလေမရအောင်ဘာကျွေးမယ်ကျရင်ငွေလက်ခံရမေးမိရမှားပါအဲ့တော့ကိုအုပ်ရဲ့မွေးနေ့ကကျွန်တော်တို့ဘာဖြစ်တယ် April 14 ရက်2002အော်2000နေတကြံတွင်းမွေးတာဟိုအကျနေမွေးတာအကျနေမွေးတာပါကဲကျေးဇူးတင်ပါတယ်လက်ဆောင်လေးတစ်ခုယူပါဦးခင်ဗျာဟုတ်ပြီးပါဦးခင်ဗျာ